Hello everyone ဒီနေ့ဗီဒီယိုထဲမှာတော့ major ဘယ်လိုရေးမယ် career ဘယ်လိုရေးမလဲဆိုတဲ့အကြောင်းလေးကိုအားလုံးနဲ့အတူတူ sharing လုပ်သွားပေးချင်ပါတယ်ဗီဒီယိုလေးမစခင်မှာဆိုရင်ဒါက clarify လုပ်စရာရှိတယ်ပေါ့နော်ရှင်းရှင်းလင်းလင်းလုပ်စရာကအခုဒီမှာတွေ့နေရတဲ့ TikTok account ကအမ account မဟုတ်ပါဘူးเนาะဒါအတူပါအဲ့ဒါကြောင့်မို့ဒီ account ကိုတွေ့ရင်ဒါအမ account မဟုတ်ပါဘူးเนาะဒီဘက်မှာပြထားတဲ့ account ကအမတစ်ခုတည်းသုံးတဲ့ TikTok account ဖြစ်ပါတယ်အဲ့ဒါလေးကိုအရင်ဆုံးရှင်းလင်းစေချင်လို့ပါOkay အဲ့ဒါဆိုရင်ဗီဒီယိုလေးကိုဆက်သွားလိုက်ရအောင် Let's go အဲ့ဒါဆိုရင် major ဘယ်လိုရွေးမလဲပထမဆုံးအချက်ကတော့ကိုရွေးတဲ့ major ကကိုဘဝတစ်လျှောက်လုံးသွားမယ်ဆိုတဲ့အချက်ကိုသိထားဖို့လိုပါတယ်ဘာလို့ဒီအကြောင်းကိုပြောတာလဲဆိုတော့အခုအများစုကရွေးကြတဲ့အခါမှာ number 1မိဘရဲ့ influence ဒါမှမဟုတ်ဆွေမျိုးသားချင်းတွေရဲ့ influence ဒါမှမဟုတ်တငယ်ချင်းတွေရဲ့ influence ဒီ influence တွေမပါဘဲနဲ့ကိုယ်တိုင်ရဲ့စစ်မှန်တဲ့ကိုယ့်ရဲ့ intuition ကလာတဲ့ကိုလိုချင်တဲ့အရာကိုလိုချင်တဲ့ major ကိုရွေးဖို့တိတ်အရေးကြီးပါတယ်။ဘာလို့လဲဆိုတော့ဒီဗီဒီယိုလေးကိုမစခင်မှာအမကအတွေးလေးတစ်ခုပြောပြမယ်။ Okay အခုလူတွေကအသက်ကြီးနေကြတာဖြစ်တဲ့အတွက်တစ်ချိန်မှာကိုယ့်ပတ်ဝန်းကျင်ကသူတွေမရှိတော့ဘူးဆိုလို့ရှိရင်ဒီလောက်ရမယ့်အလုပ်ပေါ့နော်ကိုရွေးချယ်လိုက်တဲ့ career ကကိုတယောက်တည်းပဲဒီ career နဲ့ဆက်ပြီးတော့ရှင်သန်ရမှာပေါ့နော်အဲ့ဒါကြောင့်မလို့ကိုရွေးချယ်တော့မယ့်အခါမှာသူများတွေကိုလိုက်မိအမဘာမေဂျာရွေးရမလဲနင်တို့ရောဘာရွေးတာလဲအဲ့လိုလုပ်နေမဲ့အစားကိုမေးကြည့်ပါကိုကဘာတွေသဘောကျလဲကိုဘာလုပ်ရတာသဘောကျလဲအဲ့ဒါတွေကိုရှာဖွေဖို့တိတ်အရေးကြီးပါတယ်အဲ့တော့ဒါကတချို့လူတွေကတော့ငငယ်လေးကလေးကကိုပိုင်အိမ်မက်တွေကိုရှာတွေ့ကြတယ်ကိုဘာလုပ်ချင်တယ်လဲကိုဘာဖြစ်ချင်တယ်လဲဆိုတာကိုသိကြတဲ့သူတွေလည်းရှိသလိုဒီတစ်ဖက်မှာကကြတော့ကိုငငယ်လေးကလေးကဘာလုပ်ချင်မှန်းလည်းမသိဘူးဘာဖြစ်ချင်မှန်းလည်းမသိဘူးအဲ့လိုလူတွေလည်းအများကြီးရှိတယ်ဒါကအမအပါဝင်ပေါ့နော်အယောင်ဝါးဝါပဲဖြစ်ခဲ့တာငငယ်တော့ဘာတွေဖြစ်ချင်မှန်းလည်းမသိဘူးဘာတွေလုပ်ချင်မှန်းလည်းမသိဘူးဘာလို့လဲဆိုတော့ဒီသူငယ်တန်းကလေးကနေ grade 12အထိကကိုရီနေခဲ့တဲ့ system ကကြတော့ဒါဒီဟာကိုကြက်တယ်ဒီဟာကိုပြန်ပြီးတော့ဖြည့်တယ်ဒီလိုမှပဲကျင်လည်နေတာဆိုတော့ကို try out လုပ်ဖို့ပေါ့နော် try out new things အသစ်တော့အရာတွေကို try out လုပ်ဖို့အချိန်လည်းသိမပေးနိုင်ခဲ့ဘူးပေါ့နော်အဲ့ဒါကြောင့်မို့အခုကိုက MSN လဲထွက်ပြီးသွားပြီဆိုတော့ဒီရှိတဲ့အချိန်တော့တွင်းမှာကို try out လုပ်ရတဲ့အရာတွေအများကြီးရှိတယ်အဲ့တော့ဒီအချက်လေးတွေကိုဘယ်လိုမျိုးဖော်ထုတ်မလဲဆိုတာမှကတစ်ချက်ချင်းစီပြပြပေးသွားမှာဖြစ်ပါတယ် number 1 အချက်ကကြတော့ကိုအားလက်တဲ့အချိန်တွေမှာဘာလို့ရတာပျော်လဲအဲ့ဒါကိုအရင်ရှာကြည့်ပါဥပမာကိုဘယ်သူမှလည်းကြည့်မနေဘူးဘယ်သူမှလည်းအမှတ်ပေးမနေဘူးဆိုလို့ရှိရင်အဲ့ဒီကိုရဲ့အားလက်တဲ့အချိန်တွေမှာကိုဘာလို့ရတာပျော်ရွှင်တယ်လဲပေါ့အဲ့ဒီအကြောင်းအရာလေးကိုရှာဖွေကြည့်ပါဒုတိယအချက်အဲ့လိုမျိုးရှာဖွေလို့လည်းမရဘူးတချို့ကပြောတယ်အားလက်ချိန်မှာတော့ဘာလို့ချင်မှန်းမသိဘူးဖုန်းမဲ့ပုတ်နေတာအဲ့လိုမျိုးပြောမယ်ပေါ့နော် Okay အဲ့ဒါဆိုလို့ရှိရင်အမကဒီလိုကို challenge တွေလုပ်စေချင်တယ် Okay ဥပမာ7-day challenge ဒါမှမဟုတ်လေ2-week challenge အဲ့လိုမျိုးလေးပေါ့နော်for example နည်းနည်းပြောပြမယ်ဥပမာကိုကစေးချောင်းကိုရွေးချင်တယ်ဆိုလို့ရှိရင်7-day challenge မှာဘာတွေလုပ်တင်လဲဆိုတော့စေးချောင်းသားတွေတင်ရမယ့် lecture တွေကို video လေးတွေပေါ့နော် YouTube မှာရှိတယ်အဲ့ဒါလေးတွေကိုစမ်းပြီးတော့ကြည့်စမ်းပြီးတော့ရှာကြည့်7 days မှာပထမတစ်ရက်မှာလို့ lecture video တွေကြည့်တာပဲဖြစ်ဖြစ်ဒုတိယနေ့ကြလို့ရှိရင်ဒီဇာတ်ကားတွေရှိတယ်ပေါ့နော်တကယ် real base ကိုလောက်ထားတဲ့ဇာတ်ကားတွေကြည့်တာပဲဖြစ်ဖြစ်ပြီးတော့ဒီ YouTube မှာလည်းတကယ် real doctor တွေရဲ့သူတို့ live အကြောင်းပြောပြတဲ့ video တွေပေါ့နော်ဒါတွေရှိတယ်အဲ့ဒါကိုနှစ်ပတ်လောက်ထိကြည့်ပါအဓိကဒီ challenge လုပ်ရတဲ့ရည်ရွယ်ချက်ကကြတော့တကယ်စေးချောင်းတက်ပြီးတကယ်ကျောင်းသားတွေတကယ်စေးကျောင်းသားတွေသူတို့ဘာတွေသင်ရလဲဆိုတဲ့အရာတွေကိုကိုကလေ့လာကြည့်ပါအဲ့ခါကျမှကိုကဒါတွေကိုစိတ်ဝင်စားရဲ့လားဒါတွေကိုပဲငါနောက်ထပ်နှစ်3 4 6နှစ်လောက်ဒီအရာတွေကိုသင်ဖို့ငါမှာယုံကြည်ချက်ရှိရလားငါဒီအရာတွေကိုစိတ်ဝင်စားရလားဒီအရာကိုကိုအရင်မေးကြည့်ပါ Okay ဒီလိုမျိုး engineering ကျောင်းဆိုလဲတူတူပဲသူတို့ဘာတွေသင်ရတာလဲ mathematics ကိုဘယ်လောက်ထိသင်ရတာလဲဒီအရာတွေကိုကြိုက်ရလားဒီသင်ရမယ့်ဟာတွေပေါ့နော်တကယ်လက်တွေ့ဆန်းကိုစဉ်းစားကြည့်စေချင်ပါတယ်ဘာလို့ဆိုတော့အများစုက major ရွေးတဲ့အခါမှာဘယ်လိုရွေးလဲဆိုတော့ဆရာဝန်လုပ်ရင်တထေးဖြစ်မှာလား engineer လုပ်ရင်တထေးဖြစ်မှာလား oh my god no dear ကိုအလုပ်လုပ်တဲ့အခါမှာကိုတကယ်ဝါသနာပါတဲ့ဟာကိုတကယ်စိတ်ဝင်စားတဲ့ဟာတွေ့မှဒီနေ့ရက်တိုင်းပေါ့နော် university သွားတဲ့နေ့ရက်တိုင်းကျောင်းသွားတဲ့နေ့ရက်တိုင်းပျော်ရွှင်နေမှာပေါ့ဒီဘာသာရပ်ကိုသဘောကျတဲ့ဘာသာရပ်ကိုသိနေပြီဆိုရင်ကိုလည်းပျော်ရွှင်ရတယ်လေဒါပေမဲ့ဘာသာရပ်တိုင်းကတော့ကိုတော့သဘောမကျနိုင်ဘူးဆိုပေမဲ့လေ
အဲ့လိုပေါ့ကိုတင်နေရတဲ့အရာကကိုကြိုက်တဲ့အရာဖြစ်တဲ့အတွက် meaningful ဖြစ်တဲ့အဓိပ္ပာယ်ရှိတယ်အဲ့လိုမျိုးခံစားချက်ပေါ့နော်ကိုက engineer ဖြစ်ချင်တယ်ဆိုလေ engineer ရဲ့ lifestyle ကိုကိုကလေ့လာကြည့်ရမယ်အခုအသက်အရွယ်နဲ့ပဲမဟုတ်ဘူးပေါ့နော်နောက်အနှစ်50 think about that when you got at that job okay အဲ့အလုပ်ကိုရတဲ့အချိန်မှာကိုရဲ့ daily life ကဘယ်လိုဖြစ်နေမလဲ example ပေါ့အမကတော့ဆရာဝန်ပဲတည်တာဆိုတော့ဆရာဝန်နဲ့ပြောကြည့်မယ်အဲဆိုရင်ဆရာဝန်တယောက်ရဲ့ daily life ကိုအနှစ်50လောက်ဒေါက်တာတကယ်ဖြစ်သွားပြီအချိန်မှာဘယ်လို lifestyle ရှိမလဲဆိုတဲ့အကြောင်းလေးပေါ့အဲဆိုရင်နေ့တိုင်းလူနာတွေနဲ့တွေ့ရမယ်လူနာတွေဆိုတာဟိုလုံးဝလူအကောင်းတွေမဟုတ်ဘူးလေယောဂရှိတဲ့သူတွေနောက်ပူပန်တောကတွေရောက်နေတဲ့သူတွေသူတို့တွေကိုဆေးတွေပေးရမယ် diagnose တွေလုပ်ရမယ်ကိုယ့်ရဲ့ daily life က24 hour ဒီဆေးရုံမှာရောက်နေတာမျိုးတွေ48 hour shift တွေဆင်းနေရတာမျိုးတွေရှိမယ်ဒီလိုမျိုးတွေရှိမယ်ပေါ့နော်တွေးကြည့်တဲ့အခါမှာလေအကောင်းတွေပဲဆိုမတွေးနေပဲနဲ့တကယ်လက်တွေ့ကြကြကြုံတွေ့နိုင်တဲ့အရာတွေပေါ့အဲ့ဒါဆိုရင်ဥမာ engineer တယောက်ရဲ့ lifestyle ကိုဘယ်လိုဖြစ်မလဲဆိုတာကိုဒါ YouTube မှာရှာကြည့်လို့ရတယ်ဒါ Facebook တွေမှာဖြစ်ဖြစ်တကယ်ညီကိုမြန်မာနိုင်ငံကသူတွေပြောထားတဲ့ဟာကြည့်လို့ရတယ်ပေါ့နော်သူတို့ရဲ့တကယ် lifestyle ကဘယ်လိုမျိုးလဲ engineer တွေဆိုလဲ site ထဲဆင်းရတာမျိုးတွေလားဥပမာ IT တွေဘာတွေဆိုလဲအဲ့လိုအခန်းထဲမှာနေရတဲ့ lifestyle မျိုးလားဘယ်လိုမျိုးတွေရှိလဲပေါ့နော်ဒါတွေကိုကိုကအရင်ဆုံးရှာကြည့်တင်ပါတယ်အဲ့ဒါမှကိုလည်းအကြမ်းပြင်းတော့သိနိုင်မှာပေါ့ဒီ line ကိုရွေးလိုက်ပြီဆိုရင်ကိုရဲ့ daily life ကဘယ်လိုဖြစ်နေမလဲဆိုတဲ့အကြောင်းပေါ့နော် okay နောက်ဆုံးတစ်ချက်ကကြတော့ဒီကိုရဲ့ career ကိုရွေးချယ်တဲ့အခါမှာတခြားပကာသနာတွေပေါ့နော်ဒီပတ်ဝန်းကျင်ရဲ့ influence အထင်ကြီးမှုတွေပတ်ဝန်းကျင်ကအမြင်တွေဒါတွေကို view မဆိုင်ပဲနဲ့ကိုယ့်ရဲ့ intuition ကိုယ့်ရဲ့အတွင်းစိတ်ကတကယ်ကိုလိုချင်တဲ့တကယ်ကိုနဲ့ကိုက်ညီမဲ့မိကြကိုရွေးပါလို့အကြံပေးချင်ပါတယ်ဘာလို့လဲဆိုတော့တကယ်ကိုနဲ့ကိုက်ညီတဲ့မိကြကိုရွေးမှပဲကိုဆက်လျှောက်နိုင်မှာပေါ့နော်ဒီလမ်းပေါ်မှာမဟုတ်လို့ရှိရင်စိတ်ဝင်စားတာကြီးရွေးပြီးတော့ဘလို့မှဆက်မလျှောက်နိုင်ဘူးပေါ့နော်အဲ့ဒါကြောင့်မို့အားလုံးကိုအမကအကြံပေးချင်ပါတယ်ဥပမာဒါကလူပတ်ဝန်းကျင်မှာပြောနေကြတာအခုကိုနိုင်ငံမှာဆိုလေပေါ့နော်ဆရာဝန်ဖြစ်မှ engineer ကြီးဖြစ်မှပေါ့မှာအောင်မြင်မယ် no dear no တကယ် reality ကိုပြောမယ်ပေါ့နော်ဆရာဝန်တယောက်ဖြစ်ဖို့ဆိုတာ6နှစ်အရင်ဆုံးတက်ရမယ်ပြီးရင် MBBS ဆိုရယ် general doctor တယောက်ဖြစ်မယ်ပေါ့နော်ပြီးရင်ဒီမှာinternship တွေဆင်းရမယ်ပြီးရင် specialization ယူဖို့အတွက် heart လား lungs လားနော်မျက်စိနာနှာခေါင်းလားအယိုးလားအဲ့ဒါတွေစပြီးတော့ specialization ယူဖို့လဲနောက်တစ်နှစ်3နှစ်5နှစ်ကိုယူတဲ့ major ပေါ်လိုက်ပြီးတော့ထပ်ကြအောင်မယ်ပေါ့နော်ပြီးရင်အဲ့ခါကျမှကိုကဆရာဝန်ပေါက်စလေးဖြစ်မယ်စသဖြင့်ရှောက်ရမယ့်လမ်းကရှည်တယ်ဖြတ်လမ်းမရှိဘူးပေါ့နော်ဒါပေမဲ့ဒီဆရာဝန်လမ်းကရှည်တယ်တကယ်စိတ်ပါဝင်စားမှာဆရာဝန်လိုင်းကိုယူကြပါလို့အမကတော့ဒီစေးချောင်းသားတယောက်အနေနဲ့အကြံပေးချင်တယ်ပေါ့နော်ဒီဗီဒီယိုထဲမှာဒီနောက်ထပ်လာမယ့်အပိုင်းလေးကကြတော့စေးချောင်းနဲ့ပတ်သက်ပြီးပြောပြမှာဖြစ်ပါတယ်ဘာလို့လဲဆိုတော့အများစုကစေးချောင်းကိုစိတ်ဝင်စားချတယ်ပေါ့နော်အားကြောင့်အမကတကယ် reality လေးကိုနည်းနည်းပြောပြချင်ပါတယ်ဒီစေးချောင်းမတက်ခင်ကိုဘာတွေကိုလေ့လာမလဲစောစောအမပြောတဲ့အတိုင်းဒီစေးစာနဲ့ပတ်သက်တာတွေများများလေ့လာပေးပါဥပမာကိုကဘယ်ကလေ့လာမှန်းလည်းမသိဘူးဆိုရင်အမ website တစ်ခုပြပြမယ်ပေါ့ it is totally free Khan Academy ဆိုတဲ့ website ပါ Khan Academy ဆိုတဲ့ website ပေါ့နော်အဲ့ဒီမှာဆိုရင် college AP biology ဆိုတဲ့ဟာလေးရှိတယ်အဲ့ဒီမှာဝင်ပြီးတော့လေ့လာကြည့်လို့ရပါတယ် okayပြီးလို့ရှိရင်ဒီတခြားစေးကြောင်းမတက်ခင်အခုဆိုရင် Telegram channel တွေကနေပြီးတော့လို့ foundation တွေအဲ့လိုမျိုးတင်ပေးရည်လည်းရှိတယ်ပေါ့နော်အဲ့ဒါတွေကနေလည်းကိုတစင်လေးလာကြည့်လို့ရပါတယ် okay အဲ့ဒါဆိုရင်စေးကြောင်းကြားနည်းနည်းပြောပြပဲပေါ့နော် stethoscope လေးပေါ့နှစ်ချက်လေးလွယ်ပြီးတော့ကုတ်ဖြူလေးဝတ်ပြီးတော့ပဲ like စိတ်ကူးရမယ်လို့မထင်ပါနဲ့ဆရာဝန် line ကိုရွေးချယ်တော့မယ်ဆိုလို့ရှိရင်အရင်ဆုံးကိုချင်းစာတရားเนาะပြီးတော့လူနာတွေပေါ်အတနာညာတာတဲ့စိတ်အဲ့လိုမျိုးကိုချင်းစာတဲ့စိတ်တဲ့အရေးကြီးတယ်ဥပမာတွေးတဲ့အရာလေးပြပြမယ်ပေါ့နော်လူနာတွေထိုင်ရာတွေရှာမယ်သွေးတွေထွက်မယ်ပြည်တွေအနာတွေเนาะအဲ့ဒီအနံ့တွေအဲ့ဒါတွေနဲ့တွေ့ရမှာပေါ့နော်ဒီတိုင်းအရန်ကြီး fat သူများတွေအပြင်ကနေကြည့်တယ်လို့မျိုးအဲ့ဒီချောင်းနဲ့အလုံးလုံးနေတဲ့တူပဲအဲ့လိုမထင်နဲ့เนาะညာဆိုင်နေဆင်းရမယ်ပြီးတော့လေ့လာရတဲ့စာတွေကလည်း
oh my god နဲတဲ့အများကြီးမဟုတ်ဘူးเนาะတစ်နေ့တလားနှစ်အဲ့ဒါကိုမှ6နှစ်ဒါတောင်ကိုက6နှစ်ပြီးရင်တော့ MBBS ပဲရအောင်မှာရိုး general doctor ပဲဖြစ်အောင်မှာဆိုတော့လေအဲ့ဒါကြောင့်မို့ကိုဒီ line ကိုမရွေးခင်မှာဒီ line နဲ့ပတ်သက်ပြီးအသေးစိတ်ကိုလေ့လာကြည့်ထားဖို့လိုပါတယ်ပြီးလို့ရှိရင်ဒီ line မှာတကယ်လောက်ရမယ့် surgery တွေဘယ်လိုမျိုး training တွေလောက်ရလဲအဲ့ဒါတွေလည်းတေချာလေ့လာကြည့်ထားပါစေချောင်းကိုကတကယ်စေတနာမေတ္တာအပြည့်နဲ့ကိုမှတကယ်ကိုစိတ်ဝင်စားမှုရှိမှလာကြပါတကယ်လို့ကိုကမသေးချာမရေရဖြစ်နေတဲ့သူဆိုလို့ရှိရင်ပြန်ပြီးတော့ကို challenge လုပ်စေချင်ပါတယ်အမဆော့ဆော့ပြောတဲ့အတိုင်းတပတ်တလားဖြစ်ဖြစ်ဒီဟာနဲ့ပတ်သက်ပြီးတော့လေ့လာကြည့်စေချင်တဲ့အဲ့ခါကျမှကိုကတကယ်ကိုဒီဟာကိုကြိုက်လားမကြိုက်လားဆိုတဲ့ result ကထွက်လာမှာပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ဒီ major ရွေးတဲ့အကြောင်းတွေလည်းပြီးသွားပြီတချို့ကကြတော့ငငယ်လေးကလေးကတိကြတယ်ဘာရွေးချင်လဲဆိုတာကအဲ့လူတွေအတွက်တော့ဒါကပို့ပြီးတော့အဆင်ပြေတာပေါ့ဒါမှမသိသေးဘူးဆိုရင်တော့အခုမှရှောက်ပွေကြည့်လဲမနောက်ကြသေးပါဘူးဒါမှမဟုတ်အခုဗီဒီယိုကြည့်နေတဲ့သူတွေကအကြောင်းတက်နေတော့မဲဆိုရင်အခုအကြောင်းတက်နေတဲ့အတော်အတွင်းမှာကိုကအခွင့်အရေးရှိသလောက်ပေါ့ ID လုပ်ချင်တဲ့သူတွေကလည်း ID ကိုလေ့လာတာမျိုးတွေ coding အပိုင်းလားအဲ့ဒါမျိုး architecture ဆိုလဲပုံတွေဆွဲ design တွေဆွဲဒါမျိုးတွေပေါ့ basic လေးတွေကိုကလေ့လာထားလို့ရပါတယ်အဲ့ဒါကြောင့်မို့ဒါလေးတွေလေ့လာကြည့်ထားကြပါလို့အမကပြောချင်ပါတယ်မေဂျာမရေးခင်မှာတေချာဆုံးဖြတ်ကြပါတေချာစဉ်းစားကြပါနောက်တစ်ပိုင်းကကြတော့တက္ကသိုလ်တွေတက်တဲ့အခါမှာအခုကအရင်ခစ်စားတယ်လေပြည်တွင်းလားပြည်ပလားပြည်တွင်းတက္ကသိုလ်တွေလားပြည်ပတက္ကသိုလ်တွေလားဒါတွေလည်းရေးချယ်ဖို့လိုပါတယ်โอเคပြည်တွင်းမှာတက်မယ်ဆိုရင်တော့ကိုကအေးစစ်ပဲပေါ့နော်ဒီတိုင်းအခုသူများရင်းနဲ့တူတူရှောက်တဲ့အချိန်ကျရင်ဖောင်နေတင်ရှောက်လိုက်ရုံပဲပေါ့နော်ပြည်ပတက်မဲ့သူတွေတကယ်လို့ကိုကစိတ်ကူးရှိတယ်ဆိုလို့ရှိရင် grade 12နဲ့ acceptance ဖြစ်တဲ့နိုင်ငံတွေကိုရွေးချယ်ရမယ်ပြီးတော့ကိုသုံးမဲ့စရိတ်ပေါ့နော် budget နဲ့ချိန်ပြီးတော့လေနိုင်ငံတွေရွေးချယ်ဖို့လိုပါတယ် okay အဲ့ဒါဆိုလို့ရှိရင်အခုအများစုသွားကြတဲ့ Thailand China UK UK ကတော့အခုမရတော့ဘူးပေါ့နော်Thailand, China, Malaysia, Philippines ဒီကိုနိုင်ငံအနီးနားတွေရှိမယ်ဒါမှမဟုတ် Europe တွေ Italy, Spain အဲ့ဒီ Greek German အဲ့ပိုင်းတွေရှိတယ်ပေါ့နော်ဒါကတော့နိုင်ငံရွေးတဲ့အခါမှာလည်းသိစေချင်တဲ့တစ်ချက်ကကိုရွေးတဲ့ major နဲ့ကြည့်စေချင်တယ်ပေါ့နော်ဒီနိုင်ငံကြီးကိုပဲကြည့်နေပဲနဲ့ကိုရွေးတဲ့ major ကဒီနိုင်ငံမှာကောင်းလားအဆင်ပြေလားပြီးတော့ကိုရွေးတဲ့ major ကဒီနိုင်ငံမှာဇရိတ်စကားဘယ်လိုရှိလဲတစ်နှစ်ထဲဇရိတ်ကိုမကြည့်ပဲလေနောက်6နှစ်ဒါမှမဟုတ်နောက်4နှစ်ဇရိတ်ပေါ့နော်ဒီဇရိတ်ကိုတက်နိုင်ရဲ့လား scholarship option တွေရှိလားအဲ့လိုမျိုးတွေကြည့်ပြီးတော့ရွေးချယ်ပေးပါနိုင်ငံရွေးတဲ့အခါမှာလည်းပြီးတဲ့အခါကျတော့ဒီနိုင်ငံတွေရွေးတယ်ဆိုလို့ရှိရင်ကိုနဲ့ culture difference တွေအများများလား food weather ဘယ်လိုမျိုးတွေရှိလဲပြီးတော့ university ရဲ့ prestigious ဖြစ်ရဲ့လားအဲ့လိုမျိုးဆရရအကုန်ကြည့်ပြီးရွေးချယ်ပေးပါပေါ့နော်ဒီတခြားနိုင်ငံမှာ uni တက်တယ်ဆိုရင် line ပေါ်မှာပြောကြတော့ oh my gosh အရင်မိုက်တာပဲဒါပေမဲ့တကယ် reality ကိုစဉ်းစားကြည့်ဖို့လည်းလိုသေးတယ်ပေါ့မိသားစုနဲ့ခွဲရမယ်ပြီးတော့တစ်နှစ်လည်းမဟုတ်ဘူးပေါ့နော်4နှစ်6နှစ်အဲ့လောက်ကြီးခွဲရမှာဆိုတော့ပြန်ပြီးတော့စဉ်းစားကြည့်ပါပြီးတော့နိုင်ငံခြားထွက်တဲ့သူတိုင်းကလည်းအရန်ပျော်ရွှင်လို့အရန်သွားချင်လို့ထွက်သွားတဲ့သူလည်းရှိမယ်ဒါပေမဲ့တချို့ကြတော့လည်းမဖြစ်မနေလို့သွားရတဲ့သူတွေဒါမှမဟုတ်လည်းကိစ္စလေးတွေရှိလို့သွားတဲ့သူတွေလည်းရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့သူတို့ line ပေါ်တင်တဲ့အရာတွေက only good partအကောင့်နဲ့အပိုင်းတွေပဲတင်တာပေါ့နော်အဲ့ဒါတွေကိုကြည့်ပြီးလဲအရင်ကြီးအထင်မကြီးပါနဲ့ကိုတကယ်သွားမယ်လို့စိတ်ကူးတယ်ဆိုလို့ရှိရင်တော့ဒါလောက်ရမယ့် procedure တွေရှိတယ်ပေါ့နော် online form တွေတင်ရမယ်နိုင်ငံ online form တွေတင်ရမယ် grade 12 result တွေတင်ရမယ်တချို့နိုင်ငံတွေက grade 12တက်လက်ခံတယ်တချို့နိုင်ငံတွေကတော့ grade 12ကိုတခြား test တွေလည်းဖြေရတယ်အဲ့လိုမျိုးလေးလည်းရှိတယ်ပေါ့နော် IELTS ကတော့မဖြစ်မနေလိုအပ်တယ်ဂျပန်တို့ဘာလို့သွားလဲရတယ်ပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ဒီနိုင်ငံရွေးတဲ့အကြောင်းလည်းပြီးသွားပြီဆိုတော့ major ရွေးတဲ့အကြောင်းတွေ career ကကြတော့လေတချို့ကဒီ major ရွေးနဲ့နောက်ဆုံးကျောင်းနေပြီးသွားတဲ့အခါမှာဒီ major နဲ့ပဲ career မဆက်ကြတဲ့သူတွေလည်းရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့ကို major ရွေးလိုက်ရင်တော့မှတော့တပြက်နဲ့ကိုမှားသွားတယ်ဆိုရင်ကိုမှပြန်ပြင်မှု chance တွေရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီရွေးတဲ့အခါမှာကိုယ်တိုင်ရဲ့စဉ်းစားဆုံးဖြတ်ဉာဏ်နဲ့ရွေးချယ်ဖို့အကြံပေးချင်ပါတယ်ဒါကအမတော်ကဆိုလဲကိုမိဘတွေကဘယ်လိုပြောလဲဆိုတော့ကိုကြိုက်တာရွေးပေါ့ဘာလို့လဲဆိုတော့မိဘတွေမရှိတော့တဲ့ချိန်ကြလို့ရှိရင်ဒီအလုံးနဲ့ကိုတယောက်ပဲရုန်းကန်ရမှာလေဟုတ်တယ်မလားကိုပဲရုန်းကန်ရမှာကိုယ်တိုင်ပဲဒီအလုံးနဲ့ဆက်ပြီးအသက်ရှင်ရမှာ it's not your parents or it's not your friends who's gonna help you with this career you know ဒီ career နဲ့ဆက်ပြီးတော့ကိုပတ်ဝန်းကျင်ကသူတွေကလည်းဆက်ပြီးအလုပ်လုပ်မှာမဟုတ်ဘူးကိုယ်တိုင်ပဲအလုပ်ဆက်လုပ်ရမှာအဲ့ဒါကြောင့်မို့အားလုံးပဲရွေးချယ်တဲ့အခါမှာမှန်ကန်တဲ့ရွေးချယ်မှုတွေဖြစ်ပါစေ
okay ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့ဒီနေ့ဗီဒီယိုထဲမှာအမသိသလောက်အမရဲ့ personal experience အရာပေါ့နော်ဒါလည်းအမလည်း19နှစ် anyways ဒီ brain နဲ့ပြောတာပေါ့နော်အဲ့ဒါကြောင့်မို့ဒီဗီဒီယိုလေးကအလုံးအထောက်အကူဖြစ်ပါစေလို့ပဲမျှော်လင့်လိုက်ပါတယ်အားလုံးပဲဒီနေ့ဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်ပြီးတော့တွေ့ပါမယ် bye bye ဒီအားလေးကအပို့ဗီဒီယိုလေးပေါ့နော်အခုဒီမှာပြထားတဲ့အကောင့်တွေကဒါအမရဲ့အကောင့်အစ်စ်တွေဖြစ်ပါတယ်ဒီဗီဒီယိုလေးတွေကိုကျေးဇူးပြုပြီးတော့ထပ်ပြီးတော့ permission မရှိဘဲနဲ့မတင်ကြပါနဲ့ပေါ့နော်ဘာလို့လဲဆိုတော့ဒီလိုဗီဒီယိုလေးဖြစ်ဖို့ဆိုတာအချိန်နေပေးရတယ်ပြီးတော့ပြောမယ့်ဟာတွေကိုလည်းစဉ်းစားရတယ်ပေါ့နော် do not upload again okay အဲဆိုလို့ရှိရင်ဒီဗီဒီယိုတွေရိုက်ကူးရတဲ့အကြောင်းရင်းကလည်းဒါကမြန်မာ location ဖြစ်တဲ့အတွက် monetization လည်းမရဘူးပေါ့နော် service add လို့ရတဲ့ဟာတွေလည်းရှိပေမဲ့အမှားတော့မအပ်ထားဘူးအဲဒါကြောင့်မို့ဒီဗီဒီယိုလေးတွေကပေါ့ဒီမှာအပြင်ဒီဗီဒီယိုလေးကိုကြည့်နေတဲ့သူတွေမှာအမပြောပြတဲ့အရာတွေကိုအရင်ကလည်းကြားပူးပြီးသားလူတွေရှိမယ်ဒါပေါ့လေမသိတဲ့ကလေးတွေမသိတဲ့သူတွေလည်းအများကြီးရှိတယ်ပေါ့နော်အဲ့ဒါကိုပဲအမကရည်ရွယ်ပြီးတော့ဒီဗီဒီယိုလေးတွေကိုကိုပြောလို့ပေါ့နော်အဝါဒနာပါလို့ပဲပြောရမယ်ပြောလို့လုပ်နေတာဖြစ်ပါတယ်အားကြောင့်မို့ဒီဗီဒီယိုလေးတွေကိုဆက်ပြီးတော့တင်ပေးနေတာပါanyways အားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီ vlog channel လေးတွေလုပ်နေတာဆိုအမကအရင် channel တစ်ခုရှိတယ်ပေါ့နော်အဲ့ကလေးကစပြီးလုပ်လာတာအခုလည်းဒီ channel လေးနဲ့လိုအပ်တဲ့သူတွေရှိဖို့အများကြီးရောက်သွားနိုင်ပါစေလို့လည်းဆုတောင်းပါတယ်။ငါ channel ကိုကြည့်ပေးနေတဲ့သူတွေအားလုံးကိုတယောက်ချင်းကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုလေးတွေမှာပြန်ပြီးတော့တွေ့ပါမယ်။ Bye